Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြောပြသွားမယ့်စာဒီ page အကြောင်းဖြစ်ပါတယ်ဒီ page owner issue ရဲ့ page content ကိုသူကိုယ်တိုင် boost လုပ်လို့မရဖြစ်နေ boost anniversary ဆိုပြီးပေါ်နေပါတယ်ဒီ boost anniversary နဲ့ boost post လုပ်လို့နေဒီနေ့ဒီအားလုံးတစ်ခုချင်းကျွန်တော်လောက်ပြရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော် boost anniversary ကျွန်တော်တစ်ချက်နေလိုက်မယ် Okay ကျွန်တော်ဒီမှာကြည့်မှဆိုရင် your address SA register solution ကျွန်တော်ဒီမှာ C detail နေမှာတွက်ကြည့်ရမှာကျွန်တော် add account မှာဘယ်လို issue များလာတာလဲဆိုတော့အစဒီဥစ္စာကျွန်တော်တစ်ချက်နေလို့ရှိရင် account quality နဲ့ data ရပါမယ် okay ကျွန်တော်ဒီမှာကြည့်မှဆိုလို့ရှိရင် issue ကတော့ identity confirmation field ဆိုပြီးတော့ပြတာပါတယ် ID field ဖြစ်တဲ့အတွက်ကြောင့်ဒီဥစ္စာကျွန်တော်ပြန်မှာ ID step by step လုပ်ပြီးကျွန်တော်တင်သွားရမယ်ဒီ ID တင်ဖို့တင်းနေအမျိုးရှိရဒီ video ကျွန်တော် part 2ဖြစ်ပါတယ် part 1 တော့ကျွန်တော်ဒီမှာတစ်ချက်ရှင်းပြထားဥစ္စာရှိရပါတော့ကျွန်တော်တစ်ချက်ပြပေးမယ် part 1 တော့ကျွန်တော်ဒီမှာဆို ID တင်ဖို့တင်းနေပတ်သက်ပြီး process လေးကျွန်တော်အားလုံးပြထားဥစ္စာရှိရဒီတကယ်လို့ part 1 ကိုမကြည့်ရသေးဘူးဆိုရင်ဒီ video ရဲ့အဆုံးအမှာကျွန်တော် part 1 ကိုကျွန်တော် link ချထားပေးမယ်ဥစ္စာတစ်ချက်တော့ကြည့်နိုင်ပါတယ်ဒီ video မှာကျွန်တော် part 2 မှာဒီ identity confirmation field ဖြစ်တဲ့ဥစ္စာဘယ်လိုမျိုး request ပြုသွားပြီးတင်ရမလဲဘယ်လို ID တော့တင်ရမလဲဆိုတော့အစံပသိကျွန်တော်ပြပြပေးမယ်ဖြစ်ပါတယ်ကျွန်တော်ဒီမှာကြည့်လို့ဆို ID တင်မဲ့နေမှာဒီမှာ main နေဖြစ်နေကျွန်တော်ဒီမှာ ID တင်လို့မရဘူးဖြစ်နေဒီမရတဲ့ဥစ္စာကိုရအောင်လုပ်ဖို့လို့ဒီ process လေးကျွန်တော်ပြပြပေးမယ်ဖြစ်ပါတယ်အဲ့တော့ကျွန်တော်အဲ့တော့သူ့ရဲ့ဒီ personal Facebook account ကျွန်တော်တစ်ချိန်တော့ပြမယ်သူ့ ID အောင်ထားလားမအောင်ထားလားဆိုတော့အစံပသိပြီးမနေ့ကတော့ကျွန်တော် ID တင်ဖို့တင်နေပတ်သက်ပြီးကျွန်တော်တင်ထားပြီးအဲ့တော့ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်ဖွင့်မှာ live group အနေနဲ့ကျွန်တော်ယူတော့ပြမယ်in setting တစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ ID confirmation ကျွန်တော်တစ်ချက်နေတော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ personal Facebook account ရဲ့ passport ရိုက်ထည့်မယ် continue ဆိုပြီးဆက်နေမယ် okay ကျွန်တော်ဒီမှာကျွန်တော် your identity confirmation has been confirmed ဆိုပြီးပြန်ဒီလိုမျိုး green tick မှာဖြစ်တော့ခဲ့ပြီဆိုရင်ကျွန်တော်ဒီ process ကိုကျွန်တော်လုပ်တော့ရတယ်ဒါပေမဲ့ဘယ်လိုလုပ်တော့ရမလဲကျွန်တော်ဒီမှာဆို request view button မပေါ်ဆိုရင်ကျွန်တော်တစ်ချက်ပြမယ်ကျွန်တော်ရှိမှကျွန်တော်ဒီမှာ link ရှိအောင်နော်ကျွန်တော်ဒီ link ကိုကျွန်တော် copy ပြီးမှကျွန်တော်တစ်ချက်ဒီမှာ tab active ဖွင့်လိုက်ပါမယ်ဒါကြောင့်ကျွန်တော်ဒီအခုဖြစ်ပြတဲ့ issue နဲ့ပတ်သက်ပြီးအမျိုးမျိုးရှိတဲ့အတွက်ကြောင့်ကျွန်တော်ဒီ link တွေတစ်ဆင့်ကျွန်တော်တွားရတာဥစ္စာရှိရကျွန်တော်ဒီ Facebook team နဲ့ advisor စကားပြောတဲ့မှာသူတို့ကျွန်တော်ဒီ link တွေပါပေးရပါမယ်အဲ link ကတစ်ဆင့်ကျွန်တော်တွားပြီး ID တင်ပေးရတဲ့ process လေးလုပ်ပေးရတဲ့ဥစ္စာရှိတယ်အဲ့တော့ဒီစာအားလုံးဖတ်တော့ပြီးတော့ကျွန်တော်အောက်ဆုံးဆင်းတော့မယ်ဗျအောက်ဆုံးဆင်းတော့ပြီဆိုရင်ကျွန်တော်ဒီမှာဆိုချုံကိုဖိုင်ဆိုနေရာရှိရဒီနေရာမှာကျွန်တော် ID တက်ပုံတော့ပြီးထည့်ရပါမယ်ဒီ ID တက်ပုံကျွန်တော်ဒီဥစ္စာမှာ ID အောင်ထားတဲ့ဥစ္စာမှာကျွန်တော်ဒီနေရာမှာလာပြီးထည့်ရပါမယ်တခြားဥစ္စာကျွန်တော်ထည့်လို့မရပါဘူး Okay တစ်ချက်နေလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာပါနော်မင်းကျွန်တော် drive license တင်ထားတဲ့ကျွန်တော်ဒီမှာ drive license upload လုပ်လိုက်တယ်ဒီနေရာမှာတချို့ဥစ္စာတစ်ခါတည်းတင်လို့ရတဲ့ဥစ္စာရှိရဒါမှမဟုတ်တချို့ဥစ္စာဒီမှာ register လုပ်ရတဲ့အပိုင်းလေးတွေရှိရတကယ်လို့ဒီဥစ္စာ register လုပ်ရတဲ့အပိုင်းရှိရဆိုရင်လည်းကျွန်တော်အားလုံးတစ်ဆင့်လုပ်ပြီးကျွန်တော်ယူတော့ပြမှာပါနော်တကယ်လို့လူချင်းမျိုး add account မှာဒီအတိုင်းဖြစ်နေရှင်ဒီ video ဆုံးအောင်ကြည့်ပါကျွန်တော်ပြောချင်တယ် skip လုပ်ပဲနဲ့ကြည့်တော့ပါလေမြတ်တာရက်ခံချင်တာ skip လုပ်ပြီးတော့လို့ရှိရင်ဘယ်နေရာမှာဘယ် link ကဝင်လိုက်တယ်ဆိုတော့ဘယ်သူမှမသိတဲ့အတွက်ကြောင့်မို့ပါနော် okay ဒီပုံစံဖြစ်ပြီးကျွန်တော်ဒီမှာ send ဆိုတော့ကျွန်တော်တစ်ချက်နေလိုက်ပါမယ်Okay ကျွန်တော်ဒီမှာ register လုပ်ဖို့လိုအပ်တဲ့အတွက်ကျွန်တော် register လုပ်ဖို့လိုနေကျွန်တော်ယူတော့ပြမယ်အဲ့တော့ကျွန်တော်ဒီဥစ္စာတစ်ချက် right click ထောက်မှာ open နဲ့ new tab ဆိုတော့ဖွင့်လိုက်ပါမယ် Okay ကျွန်တော်ဒီမှာ new tab ကိုရောက်လာပြီဆိုလို့ရှိရင်ကျွန်တော်ဒီအောက်ဘယ်နေရာမှာကျွန်တော်သွားကြမလို့ဒီအပေါ်ဆုံးနေရာမှာကျွန်တော်ဒီမှာ get start ဆိုရှိရဒါလေးကျွန်တော်တစ်ချက်စနေသွားရပါမယ်ဒီဥစ္စာ link တစ်ခုနဲ့ direct ဝင်သွားလို့ရတယ်ဒါပေမဲ့ဒီ step လို့တော့ပိုပြီးအဆင်ပြေတဲ့အတွက်ကျွန်တော် step ကျွန်တော်လုပ်ပြတယ် video နည်းနည်းရှင်းတော့သိခံပေးကြပါအများနဲ့ကျွန်တော် video shortcut ဖြစ်အောင်ကျွန်တော်ကြိုးစားပေးရှင်နေဒါပေမဲ့အားလုံးနားတဲ့သဘောပေါက် video နည်းနည်းရှင်းတော့ခဲ့ပါနော် Okay ဒီမှာသူရဲ့ profile ပုံစံပေါ်လာပြီဆိုလို့ရှိရင်ကျွန်တော်ဒီမှာ continue ဆိုစနေသွားရမယ်ဒီ၃ခုကျွန်တော် complete လုပ်ပြီးသွားရမှာပေါ့နော်အဲ့တော့ကျွန်တော် continue စနေမယ်ပြီးလို့ရှိရင်ဒီ Gmail မှန်ကလားဆိုသူကမေးတယ် okay ကျွန်တော် right ဟုတ်တယ်ပေါ့နော်ကျွန်တော် agree ဆိုကျွန်တော်ထောက်ခင်တယ်ပြီးရင်ဒီ confirm email ဆိုကျွန်တော်တစ်ချက်နေမယ်တစ်ချက်နေကျွန်တော်ဒီ back အတွင်းနဲ့ပတ်သက်ပြီးတောင်းမယ်ဆိုရင်ကျွန်တော်ဒီများသောအဖြစ်မြန်မာနိုင်ငံမှာဆိုလို့ရှိရင်တော့ကျွန်တော်ဒီ online market နဲ့ပေါ့နော်ကျွန်တော်ဒီ online ad running လုပ်ပြီးဈေးရောက်နေပါညာဆိုတော့အဆက်ပတ်သက်တဲ့အတွက်ကြောင့်မို့ကျွန်တော်ဒီ marketers ဥစ္စာတစ်ချက်ယူသွားလို့ရတယ်ဒါမှမဟုတ်အခြားဥစ္စာ foundation ပါညာယူပြီးသွားလို့ရပါတော့စနေပြီဆိုလို့ရှိရင်ကျွန်တော်ဒီမှာ two step channel ပေါ့နော် two step channel ဆိုကျွန်တော်ဒီမှာ create app ဆိုရှိရကျွန်တော်ဒီ business app တည်ထောင်တဲ့အခါမှာ create app လုပ်တဲ့ပုံစံမျိုးအတိုင်းပါကျွန်တော်ဒီ create app ကျွန်တော်လုပ်တော့ရမယ်တကယ်လို့ဒီ business app account လုပ်ချင်တဲ့ဘာညာဆိုရင်လည်းကျွန်တော်အားလုံး address ကျွန်တော်လုပ်ပေးပါနော် okay ဒီဆိုကျွန်တော်တစ်ချက်နေတော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာ business ဆိုတာရွေးပြီးသွားမယ်တကယ်လို့ကျွန်တော်ဒီ game နဲ့ဘာညာတော့တဲ့ဒါမှမဟုတ် style game ဘာညာတော့တဲ့ wall plus နဲ့တော့ဆိုလို့ရတယ်ဒါပေမဲ့ non ထားပြီးတော့လို့ရတယ်ဒါပေမဲ့ကျွန်တော်အတွက် business ကပုံမှာကောင်းတဲ့အတွက်ကြောင့် business ကျွန်တော်တစ်ချက်ရေးသွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာနာမည်တစ်ချက်ထည့်မှာပေါ့နော်နာမည်ဆိုလို့အစားဒီ page နာမည်ကျွန်တော်ထည့်လိုက်ပါမယ် I can say MAY missing me AUNG အောင်စင်မအောင်ဒီ 8 လုံးက Okay
semi out television solution generally create apps of channel labame. The channel line generally personal Facebook account passport and my item submit low labame. Save low labame. Okay, P. Okay, with the channel a digger load of the D generally bavana. Swellum yapin. Okay, channel a digger load of the channel D app ID channel load of Shibara channel D a chado the business clip panel the business ad load ad net patapichano the ad ID net patapichano toila and do some register load at the deal such an room about the conform to the camama than the account of the multi ad panel pitomona. Okay, channel conform to the cave on the net sepianame. Doubt not the chip cheme, a punatano, pulumia, the chemma, not copy and send so the pulebame. My routine pin. Okay, generally my team is form submit successfully so if you like generally my register load at the moment form submit successfully so if you like okay so the standing tolerable me sending tom message on the bonnet jam below shin generally must in review so if you like generally pull also review the year of heavy deals such an necessarily our laser channel that don't yan at the betty channel a good yoga color achievement the napati let japon and a one time deals an in to a verified pit of kebame deals a very pit of keb that check them generally page my channel channel feature second show in a television or team bit of me along to a library piano okay deals are check and refresh low level me depot a time of no to a nearly a change some PM of national parable, Napa teaching of some PM, Sally Sangai, Damamo, the shows that can collision at the bad Pilacle Osashi, Tony the use that carry Pilacle Osashi, the shows that the lady ma, the Kada re edibing Machine deals a highlight on that polar, deals and request of ventilation, Nayas with the deals a re edibing Panapita. Okay, didn't depend love it. Along John Disney. The gallo nam like Kiloshin generally, the same the message behind the sentinel mania would name, but Along John Jesuit Mare.